တရားချစ်ခင်သူတော်စင်ပေါင်းတို့ခမညာစက်ညလုံးအေးချမ်းဖို့အတွက်ဒီခီးလန်းကိုအတူတူရှောက်လန်းရအောင် channel လေးကို subscribe လုပ်ပြီးအားဖြည့်ပေးကြပါအောင်နော်မိတ်ဆွေတို့ကကိုယ့်ရဲ့ဘဝနောက်ဆုံးချိန်ကိုစိတ်ကူးနဲ့ပုံဖော်ကြည့်ဘူးကြလားဗျထွက်သက်ဝင်သက်လေးဟုံပြတ်တောက်သွားတဲ့စက္ကန့်မှာဒီကဘာကြီးကမိခလုတ်ပိတ်လိုက်တယ်လို့မျိုးချက်ချင်းမှောင်တိကျသွားမှာလားဒါမှမဟုတ်ဘယ်စာအုပ်ထဲမှာမှမရေးထားဘူးတဲ့ထိုက်လက်စရာကောင်းပြီးကြီးကျယ်ခမ်းနားတဲ့ခရီးစဉ်တစ်ခုစတင်တော့မှာလားရှိလူကြီးတွေပြောစကားရတော့တေဆုံးပြီးပထမ3ရက်ဟာအရေးကြီးဆုံးအချိန်ကာလပါပဲတေတူကတေမှန်းမသိကြံရစ်သူကငိုကြေးလို့မဆုံးနရဲနဲ့နှက်ပြီးတကားဝတွေကဟနေတဲ့အချိန်ပေါ့ဒီနေ့မှာတော့ကျွန်တော်တို့ဟာခနာကိုအိမ်ကိုစွတ်ခွာပြီးဝိညာဉ်လောကရဲ့82နာရီတွင်းမှာဘာတွေဖြစ်ပြမလဲဆိုတာကိုလိုက်ပါစူးစမ်းကြရအောင်ဗျာပထမဆုံးမိနစ်များနဲ့တေမှန်းမသိတော့ဝိညာဉ်ဆရာဝန်ကတေဆုံးချိန်ကိုကြေညာလိုက်တာနဲ့ဒါမှမဟုတ်တေနှလုံးခုန်တန်းရက်သက်သွားတာနဲ့တပြိုင်နက်ဘေးနားကလူတွေအတွက်ဒါဟာနှိကောင်းဖြစ်ပေမဲ့တင်းအတွက်တော့ရုတ်တရက်လွတ်မြောက်ခြင်းပါပဲယောဂဝေဒနာခံစားနေရတဲ့နာကျင်မှုတွေပျောက်သွားမယ်လေးလံနေတဲ့ခန္ဓာကိုယ်ကြီးကဂုံးဆလိုပေါ့ပါသွားမယ်အဲ့ဒီပထမဆုံးစက္ကန့်မှာအမှောင်ကျသွားတာမဟုတ်ဘူးဗျဘာဖြစ်သွားတာလဲငါခန္ဓာကိုယ်ကဘာလို့ဒီလောက်ပေါ့နေတာလဲဆိုတဲ့မေးခွန်းတွေနဲ့ကြောင်းတောင်ဖြစ်နေတတ်ပါတယ်အဲ့ဒီမောဟတွေပြေသွားတဲ့အခါဝိညာဉ်ဟာကိုယ်ခန္ဓာကိုပြန်ရှာပါတော့တယ်မျက်နှာချက်ကနေစီမိုးကြည့်နေတယ်လို့မျိုးကိုရုပ်အလောင်းငြိမ်တက်နေတာကိုမြင်ရမယ်ဆွေမျိုးတွေငိုယူနေတာကိုမြင်ရမယ်တင်ကသူတို့ကိုလှမ်းခေါ်မယ်ပခုံးကိုလှမ်းပုတ်မယ်ဒါပေမဲ့တင်းလက်ကသူတို့ခန္ဓာကိုယ်ကိုလေလိုပဲဖောက်ထပ်သွားပါတယ်အဲ့ဒီချိန်မှာပဲကြောက်မဖွယ်ရအမှန်တရားကိုတင်သဘောပေါက်လိုက်ပြီးငါတည်သွားပြီပဲဘဝဆိုတာကျိုးမြင်လေးပြတ်တောက်သွားပြီဆိုတာပါပဲပထမနေ့မှာတော့တန်ရောစင်နေမပြတ်သေးတာတော့အိမ်ထဲမှာပဲရှောက်သွားနေမယ်ခြေတောင်းနဲ့ရှောက်စရာမလိုတော့ဘူးစိတ်ညွတ်လိုက်တာနဲ့ရောက်ချင်တဲ့နေရာရောက်မယ်ဒါပေမဲ့ထိတ်လဲစရာကောင်းတာကလူတွေရဲ့စိတ်ရင်အမှန်ကိုတင်မြင်နေရတာပါပဲဘယ်သူကတကယ်ဝမ်းနေတာလဲဘယ်သူကအမွေကိစ္စတွက်နေတာလဲဆိုတာကိုသူတို့ကနှုတ်ကမပြောဘဲနဲ့တင်သိနေရပါလိမ့်မယ်ဒါဟာဝိညာဉ်လောကရဲ့ပထမဆုံးနာကျင်မှုပါပဲညရောက်တာနဲ့ဝိညာဉ်လောကတကားတွေပွေလာပြီးတခြားဝိညာဉ်တွေအရိပ်မဲတွေကိုတင်မြင်လာရမယ်တင်မင်းတမန်ကတော့ချက်ချင်းမလာသေးပါဘူးဒီအချိန်မှာဝိညာဉ်အများစုကကိုခင်တွယ်မက်မောတဲ့အိမ်ပြန်ပစ္စည်းတွေပြန်ကြည့်ကိုချစ်ရသူအိပ်ပျော်နေတာကိုကြည့်ရင်းနေတတ်ကြပါတယ်ဒါကြောင့်နာရီအိမ်တွေမှာဖရမညဆိုခြေတံကြားတာအမွေးနဲ့ရတာတွေဖြစ်တတ်တာပေါ့နေ့ရက်နှစ်ကုလိုစာလောင်မှုနဲ့ဘဝရုပ်ရှင်ဒုတိယနေ့မနက်ခင်းရောက်တဲ့အခါခန်းစားချက်တွေပြောင်းလဲလာပါတယ်ဘိုက်စာတလူလူခန်းစားရမယ်ဒါပေမဲ့သမင်းဟင်းစားတာမဟုတ်ပါဘူးကုလိုစားတာပါတာသမီတွေကခေါင်းရင်းမှာသမင်းပွဲလာပြင်ပေးပေမဲ့ဝိညာဉ်တော်တော်များများကမစားနိုင်ကြပါဘူးသူတို့စားနိုင်တာကအမျှဝေချင်းဆိုတဲ့နာမိုင်းဆိုင်ရအစာအာဟာရပါတာသမီတွေကကုလိုပြုအမျှဝေမှတာမိုးရေဆက်လေးတွေကြားဆင်းလာသလိုအေးမြပြီးအားအင်တွေပြည့်လာမှာဖြစ်ပါတယ်ဒီနေ့ရဲ့ထူးခြားဆုံးစီစဉ်ကတော့ live review လို့ခေါ်တဲ့ဘဝဆက်ကြောင်းပြန်ပြောင်းကြည့်စုခြင်းပါပဲငယ်စဉ်ကနေဒေးတဲ့အထိလောက်ခဲ့တဲ့မြကောင်းမှုမကောင်းမှုတွေရုပ်ရှင်ရစ်ပတ်လဲသလိုခေါင်းထဲမှာပြန်ပေါ်လာတာပါတယ်ထူးခြားတာကကိုလောက်ခဲ့တဲ့အပြုအမူကြောင့်တစ်ဖက်သားခံစားရတဲ့နာကျင်မှုတွေကိုပါကိုယ်တိုင်ပြန်ခံစားရတာပါပဲတင်ကသူများကိုနှိပ်စက်ခဲ့ရင်အဲ့ဒီနာကျင်မှုကိုယ်တိုင်ပြန်ခံစားရမယ်တင်စိတ်ထဲမှာအကုသိုလ်တွေများနေရင်ဝိညာဉ်ရုပ်တင်ကဘလူးတပတ်လူပြုံးဆိုးပန်းဆိုးပြောင်းလဲသွားနိုင်ပြီးကုသိုလ်များရင်တော့ဝင်းလက်တောက်ပလာမှာပါဒုတိယနေ့ညနေဆောင်မှာတော့တန်လိုက်3ကြီးလို့တန်လိုက်3ကြီးစွဲငင်တယ်လို့မျိုးအိမ်နဲ့မိသားစုကနေခွာဖို့ဆွဲအားတစ်ခုပေါ်လာပါလိမ့်မယ်ဒီချိန်မှာစိတ်မခိုင်ပဲဆွဲလန်းစိတ်ကြီးနေရင်ပစ္စည်းဥစ္စာမှတ်မောနေရင်ပိတ်တာဘဝနဲ့အိမ်ဆောက်ခြံဆောက်ဖြစ်သွားနိုင်ပါတယ်ဒါကြောင့်ဆိုလို့ချင်းကိုအသက်ရှိစဉ်ကတည်းကလေ့ကျင့်ထားဖို့လိုတာပေါ့ဗျာနေ့ရက်3တရားစီရင်ခန်းနဲ့နောက်ဆုံးခရီးတတိယနေ့ရောက်ပြီဆိုရင်တော့ဒါနာရီတွေကအတိုင်းတင်မင်းနမန်တွေပေါ်လာပါပြီတင်ကိုကွယ်ရာဘာသာလိုက်တင်းစိတ်ဆွဲလန်းမှုအလိုက်သူတို့ကိုမြင်ရပါလိမ့်မယ်မကောင်းမှုများတဲ့သူတွေအတွက်ကြောက်စရာကောင်းတဲ့ငရဲသားဖြစ်နေမှာဖြစ်ပြီးသူတို့ကောင်းတွေအတွက်တော့ဝိယုံဖြူနဲ့နတ်တမန်တွေဒါမှမဟုတ်ဂျိုးတင်ကွယ်လွန်သွားတဲ့ဆွေမျိုးတွေကပြုံးလေးလာကြိုနေကြမှာပါ
အခုချိန်မှာတော့မီးခိုးရောင်လမ်းမကြီးဒါမှမဟုတ်ဥမင်းလှိုင်ကောင်းထဲကိုဖျက်တမ်းရပါပြီဘေဘီဝဲရကနေအကူကြီးတောင်းတဲ့တွေငိုတန်းတွေကြားနိုင်ပေမဲ့စိတ်မလွေးပါစေနဲ့ဖရာတရားအာရုံပြုပြီးရှောင်းလန်းရမယ်နောက်ဆုံးစမ်းသပ်မှုပါမတော်တဆတေဆုံးသူတွေဒေတာကိုလက်မခံနိုင်သူတွေကတော့ဒီအဆင့်ကိုမရောက်ပဲအခင်းဖြစ်ပွားတဲ့နေရာမှာပဲတဝဲလဲလဲဖြစ်နေတတ်ပါတယ်တာကိုကျွတ်လွတ်အောင်အမျှဝေခေါ်ယူရတာပေါ့နောက်ဆုံးစေတော့တရားစီရင်ကွင်းပြင်တို့မဟုတ်ယာမမင်းထံရောက်ရှိခြင်းပါပဲကိုစိတ်ထဲကမှတ်တမ်းတင်ထားတဲ့ကန်စရင်တိုင်းအတိအကျစီရင်ခံရတော့မှာပါဒီနေ့မှာအရေးကြီးဆုံးကတော့အာဃာတပါပဲကိုကျူးလွန်ဖူးတဲ့ရန်ညို့ဖွဲ့သူတွေဝှကျွေးရှင်တွေကလမ်းပိတ်ဆို့ဟန့်တားတွေလုံနိုင်ပါတယ်ဒါကြောင့်မသေးခင်မှာအဟောတိကံပေးခြင်းတောင်းပန်ခြင်းတွေလောက်ထားတဲ့တာပေါ့နောက်ဆုံးမှာတော့3ရက်80နာရီပြည့်သွားတဲ့အခါဘုံဘဝခွဲခြားမှုပြီးဆုံးသွားပါပြီကုသိုလ်ကံကြီးမားသူတွေဟာနတ်ပြည်မြမပြည်ဒါမှမဟုတ်လူဘဝတိကိုတန်းရောက်သွားနိုင်ပြီအကုသိုလ်များသူတွေကတော့တတ်ဆိုင်ရာငရဲပုံတွေကိုအလိုလျောက်ကြားရောက်သွားပါလိမ့်မယ်လူပြည်နဲ့ဆက်သွယ်တဲ့တကားတွေကလည်းပိတ်သွားပြီမို့နောက်ပိုင်းအိမ်မက်ပေးတယ်ဆိုတာတွေကအထူးခွင့်ပြုချက်ရမှသာဖြစ်နိုင်ပါတော့တယ်။နီကောင်ချုံအနေနဲ့မိတ်ဆွေတို့ရေဒီ3ရက်တာခရီးစဉ်ဇက်လန်ဟာကြောက်ဖို့ပြောပြတာမဟုတ်ပါဘူး။ဒီနေ့ကျရင်ကျွန်တော်တို့တွေအားလုံးမဖြစ်မနေရှောက်လန်းရမယ့်ခရီးစဉ်အတွက်မြေပုံညွှန်တန်းတစ်ခုပါ။ထွက်သက်မချုပ်ခင်ဒီချိန်လေးမှာကုသိုလ်ရိတ်ခါတွေစုဆောင်ပါ။စိုးလို့ချင်းကိုလေ့ကြည့်ပါ။ဒါမှသာထိုနေ့ရက်ရောက်လာတဲ့အခါတင်းဟာကြောက်လက်တကြားထွက်ပြေးရတဲ့ဝိညာဉ်တကောင်မဟုတ်ပဲနေဝင်ချိန်မှာခန္ဓာစွာနှုတ်ဆက်ပြီးနောက်ထပ်လှပတဲ့ဘုံဘဝသစ်စီကိုရဲဝဝရှောင်းလန်းသွားမဲ့လူရဲကောင်းတစ်ယောက်ဖြစ်လာမှာပါအဆုံးထိဓာတ်ဆင်ပေးတဲ့ကျေးဇူးတင်ပါခင်ဗျာ